ထန်ကိုချစ်သူတွေအတွက်ဒရင်းကောင်းလေးတစ်ခုရှိတယ်။စမိုက်ကန်လေးအကြောင်းပေါ့ပွင့်လေးတွေကိုစုထားပြီး73စီဒါမှမဟုတ်ဒန်ကိုမီနီမတ်တွေမှာဈေးပြောင်းဝင်လို့ရပြီနော်ဒန်ကိုစီပိုင်မှာဖြစ်ဖြစ်ရင်စမိုက်ကန်နဲ့ပွင့်လေးကိုစုလိုက်ရအောင်ပြောက်ဆုံးနေတဲ့ထိုင်းလူငယ်ဘောလုံးအသင်းတစ်သင်းကဒါဇင်နဲ့ချီတဲ့လူငယ်တွေဟာထိုင်းနိုင်ငံမြောက်ပိုင်းမှာရှိတဲ့ဂူတဂူတဲ့ပိတ်မိနေတယ်လို့ယူဆပြီးကယ်ဆယ်ရေးနဲ့ရှာဖွေရေးအဖွဲ့တွေအပူတပြင်းရှာဖွေနေပါတယ်ရဲတပ်ဖွဲ့နဲ့ကယ်ဆယ်ရေးအဖွဲ့တွေဟာရင်းငုံသမားတွေနဲ့အတူရှိရိုင်ပြည်နယ်မှာရှိတဲ့တန်လျာနန်နွန်ဂူတဲကိုစနေနေ့မွန်လွဲပိုင်းကဝင်ရောက်ခဲ့တယ်လို့ယူဆရပြီးအသက်17နှစ်ကနေ15နှစ်ကြာလူငယ်12ဦးဘောလုံးနှိပြစရာတဦးကိုရှာဖွေနေတယ်လို့ရဲတွေကတနင်္ဂနွေနေ့ကပြောကြားခဲ့ပါတယ်ခုဝင်မောက်မှာထားခဲ့တဲ့စပိန်တွင်တဲ့ဂျောဘိုအိတ်တွေကိုပြသထားတဲ့ဗီဒီယိုကိုထိုင်းရုပ်သံတစ်ခုကပြသခဲ့ပါတယ်။မိုးသက်မုန်တိုင်းကြားရောက်မှုကြောင့်မိုးသည်ထန်စွာရွာသွန်းနေပြီးဂူပေါဝါမှာရှိတဲ့ချောင်းတွေကနေတဆင့်ဂူထဲမှာရေလွှမ်းမှုနေတာကြောင့်အဖွဲလိုက်ပိတ်မိနေကြတာဖြစ်ပါတယ်။တန်လျာနန်နွန်ဂူဟာခမန်းခြေ၄မိုင်ကနေ၅မိုင်အထိရှည်လျားပြီးဇွန်လကနေအောက်တိုဘာလအထိကြာမြင့်တဲ့မိုးရာသီမှာ16ပေခွဲအမြင့်အထိရေလွှမ်းမှုလေးရှိတယ်လို့ရဲတပ်ဖွဲ့ဝင်တွေကပြောကြားထားပါတယ်။